ကျွန်တော်တကယ်ကမဲ့လို့ကျွန်တော်ထင်ပါတယ်ကိုစာနီစဉ်းစားဖို့ချိန်လေးရတော့ဘောနော်နှစ်ယောက်တည်းကတယောက်ကပဲရွေးချယ်ရမှာဆိုတော့ကျွန်တော်ဒီဘက်ကကိုစ်တဖြစ်တဲ့နင်းနီကိုစာပြီးမေးချင်ပါတယ်ဗျစိတ်လှရှာနေမှာတော့အမှန်ပါပဲနှစ်ယောက်စလုံးဒီတစ်ချိန်ကတကယ်တက်ကြွပြီးတော့တကယ်ဆိုလိုကောင်းတကယ်မှုဝင်လိုကောင်းနဲ့ဆင်းတဲ့ပုံပါဒါပေမဲ့ဒီနေ့ကိုညကိုကြည်ရတယ်နည်းနည်း free ကောင်းဖြစ်နေတယ်ကြောက်နေတဲ့ပုံစံလေးတွေ့ရတဲ့အတွက်ပို့ပြီးဆိုဒီထက်ပို့ပြီးအများကြီးကောင်းဆိုနိုင်လိမ့်မယ်လို့နင်မျှော်လင့်ပါတယ် နင်နေရောတလောက်ရေနေတော့တက်ချင်တယ်ဘယ်သူကောင်းတယ်ဘယ်သူမကောင်းတယ်တော့ပြောမလားအပြောပြောတယ်ချင်းလို့ရတယ်ကိုစားနေကိုစားနေကိုလဲပြီးလိုက်မယ်ဘာလို့ပြောလဲတို့ဆိုတော့ကိုတော်အတန်ဝင်ဝင်ဝင်နေဆိုပြတော့တော့ကြောက်ဖို့ဟွာကောင်းတယ်ကိုစလိုင်းဆိုရင်အနောက်ဆုံးမှာဆိုသွားတာလေးကြောက်တောင်ကြောက်နေဘာလို့ဆိုတော့အရှိမလဲလို့ပေါ့နော်အတန်နဲ့အစ်သွားတော့လေးစိတ်ပူနေရဘာလို့ဖြစ်အကောင်းဆုံးစ
ဒီတချင်းအရာကိုစလိုင်းကနည်းနည်းလေးပို့ပြီးတော့ဟိုလောက်ကွက်ပို့တာတယ်လို့ကျွန်တော်ထင်ပါတယ်တချင်းပေါ်မှာမူတည်ပြီးတော့ပါနော်အာဒါပေမဲ့ပထမကျွန်တော်နေနေနေရာလေးတွေမှာသူကအရင်ကြီးမနေစဆခြင်းပါလေအနေလိုတုံးနေဆိုတဲ့အချိန်မှာအာလိုအပ်တလောက်မနေသွားတဲ့နေရာရှိရဲ့နောက်အတန်နဲ့နဲ့တုံနာပြူတာရှိဒါပေမဲ့အဲ့ဒါအရင်မကြွဒါပေမဲ့နောက်ဆုံးချုပ်မင်းကြည့်ရင်တော့အဲ့ဒါကိုစလိုင်းကနေပို့သူ့မှာလောက်ကွက်ပို့တာဒီတချင်းကကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုဝိုင်စီကျွန်တော်အမြင်ကတော့ဆက်ဆက်အချင်းပေါ့နော် chorus မလာခင်အစမှာတော့နှစ်ယောက်လုံးနည်းနည်းကိုယ့်ရုပ်ကာယဖြစ်နေအဲ့တချင်းကမဖမ်းမိကြသေးဘူးလို့မြင်ပါတယ်နောက်အလဲမှာအဆင်ပြေပြီးတော့အထွက်မှာကျတော့ပြန်နည်းနည်းကိုယ့်ရုပ်ကာယပြန်ဖြစ်သွားတယ်လို့မြင်ပါတယ်ဒါပါပဲကျွန်တော်တော့ဇာနီဆုံးဖြတ်မှာပါကျေးဇူးတင်ပါတယ်ခင်ဗျဒီတော့ကိုစားနေနေနဲ့ရွေးချယ်မှုမစတင်ခင်မှာဘာများပြောချင်ပါသေးလဲဗျပဲတယ်မှာပေါ့နော်ပဲတယ်မှာအဲနှစ်ယောက်ပြိုင်ပြီးသူကလေးကတယောက်ပဲကျွန်တော်ကယူရမှာတယောက်ကတော့ဟိုကျန်ခဲ့ရမှာပေါ့နော်ဒါပေမဲ့လေဒါကဒီမှာပြိုင်ပွဲဆိုတော့ဒီလိုပါပဲပြီးသွားမှာမဟုတ်ဘူးလေကိုယ့်ရဲ့ဝါသနာကအမြဲတမ်းအစဉ်တစိုက်ဟိုကိုစူးစမ်းရင်စူးစမ်းသလောက်ဒီထဲမှာအာယုံစိုက်ရင်စိုက်သလောက်ဟိုဆက်ပြီးရွှောက်လို့ရတာမျိုးဆိုတော့
ဘာမှအားမငယ်ဘူးကျွတ်တင်ပြီးတော့ဘယ်ညီလေးနှစ်ယောက်ဆိုတော့ပြောကြပါမယ်ဟိုကျွန်တော်အမှန်တကယ်တော့ကျွန်တော်ယူရတော်တော်ခက်တယ်ခုနတချင်းတိုက်တုံးကဘူးအရင်တချင်းတိုက်တုံးကအခုစူသွားတဲ့အချိန်မှာနှစ်ယောက်စလုံးကအကောင်းတယ်ပြိုင်ပွဲဆိုတော့တည်တဲ့အချိန်မှာစိတ်လှုပ်ရှားတာနဲ့နည်းနည်းပပအတန်နေပါလေဟိုချော်ရာချက်တာတွေအဲ့အမျိုးတွေရှိတာပေါ့တချို့ညီလေးမရောက်တာဒါတော့ကိုချင်းစပါတယ်
တယောက် ပဲ ခေါ် ရမှာ ဖြစ် တဲ့ အတွက် ကျွန်တော် ရှိမှာ ဆက် ပြီးတော့ ဟို ဒီဘက်က coach တွေကို fire အောင်မှာ ဆိုတော့ ကျွန်တော် ကျွန်တော် တယောက်ကို ယူ ပါမယ် ဟုတ် ကျွန်တော် တို့ ကြောင့် ပေါ့ နော် ကျွန်တော် တို့ ကြောင့် တယောက် ဖြစ် သွားတာ ပေါ့ โอเค ပါ ယူ ချက်လို့ ရပါ ခင်ဗျာ slime ယူ ပါ ဟုတ် ပါ ခင်ဗျာ ကအခုနေလည်းဘာမှစိတ်သက်သာစရာမလိုဘဲနဲ့ရှေ့ဆက်ပြီးတော့ဆော့ဆော့ကိုစားနေပြောစားဆိုလို့အကောင်းဆုံးကြိုးစားပြီးတော့ကျွန်တော်အောင်မြင်တဲ့အနုပညာကျယ်ပိုးတွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးချင်ပါတယ်အခုနေလည်းဘာပြောချင်သေးလဲဗျအဲအားလုံးကိုကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒီစေးလေးရောက်လာတဲ့အတွက်အရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့